အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ရဲ့ဥရောပနိုင်ငံခရီးစဉ်အတွင်းအော်တိုဘလ21ရက်နေ့ကလူဇင်ဘာနိုင်ငံကိုရောက်ရှိခဲ့ပြီးတရင်ထောက်တွေနဲ့တွေ့ဆုံချိန်မှာမြန်မာအစိုးရရဲ့ပြုပြင်ပြောင်းလဲရေးမှာစီမံတဲ့ဒီမိုကရေစီဖြစ်ဖို့ကမ္ဘာ့ကောင်းဆောင်တွေနဲ့ဥရောပနိုင်ငံတွေကဖိအားပေးဖို့တိုက်တွန်းလိုက်တယ်လို့အေဂျင်စီသတင်းတွေမှာဖော်ပြထားပါတယ်။ဒုက္ခရေးစဉ်အတွင်းမှာဥရောပသံတမကရဲ့နိုင်ငံခြားရေးဝန်ကြီးနေနဲ့မတွေ့ဆုံချိန်မှာဒီမိုကရေစီကျင့်စဉ်ရဲ့အခြေခံအကျဆုံးဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့အရေးကြီးကြောင်းကိုလည်းသတင်းထောက်တွေကိုပြောကြားလိုက်ပါတယ်။Many issues in Burma, but in order to resolve all these, we have to have a basic foundation of genuine democratic practices, and these cannot be established until we amend the constitution. မြန်မာနိုင်ငံမှာအရေးကြီးတဲ့ကိစ္စရတွေအများကြီးရှိပါတယ်။ဒါပေမဲ့ဒီကိစ္စတွေအလုံးဖြေရှင်းနိုင်ဖို့ကဒီမိုကရေစီရဲ့ကျင့်စဉ်မှာအခြေခံအကျဆုံးကိစ္စတစ်ခုဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုအရင်ဆုံးပြင်ဆင်ဖို့လိုပါတယ်။ဒီဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်ဆင်မချင်းကြံတဲ့ကိစ္စရတွေပြုတ်ပြင်းနိုင်မှာမဟုတ်ဘူးလို့ဒေါက်ဆန်းစုကြည်ကပြောပါတယ်။ဒါပြင်တော့ဆန်းစုကြည်ဟာအော်တိုဘလ22ရက်နေ့ကပြင်သစ်နိုင်ငံမှာကျင်းပတဲ့ European Parliament Committee အစည်းအဝေးမှာလည်းမြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီနိုင်ငံဖြစ်လာဖို့ကအများကြီးစ조사ရအောင်မယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကနေစရမယ်လို့ပြောပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေဟာဆိုရင်လေလက်ရှိအနာရသူတွေကိုအသာပေးနေတဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်တဲ့အတွက်ပြုပြင်ဖို့လိုတဲ့အကြောင်းကိုလည်းဒေါ်ဆန်းစုကြည်ကပြောကြားပါဗျ။ဒေါ်ဆန်းစုကြည်ဟာဥရောပသမ္မတမှာဆွေးနွေးပွဲတွေတက်ရောက်ဖို့နဲ့ဆာကာရော့ဖ်လူခွင့်ရေးဆုလက်ခံရယူဖို့15ရက်အကြာဥရောပခရီးစဉ်ကိုအော်တိုဘာလ18ရက်နေ့ကတည်းကစတင်ခဲ့တာဖြစ်ပါတယ်။သူရဲ့ခရီးစဉ်အတွင်းမှာဘယ်ဂျီယံ၊လူဆင်ဘာ၊ပြင်သစ်၊ UK နဲ့အီတလီစတဲ့ဥရောပ၅နိုင်ငံကိုတွားရောက်နေတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဟာသူလွတ်တော်အမတ်ဖြစ်ပြီးနောက်ပိုင်းမှာဒါဟာဥရောပကိုတတိယအကြိမ်မြောက်တွားရောက်နေတာဖြစ်ပါတယ်။တော်ဝင်နှင်းစီခမ်းမမှာပြုလုပ်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြည်သူ့ဆန္ဒခံယူရေးရန်ကုန်တိုင်းအနောက်ပိုင်းခရိုင်မြို့နယ်ကဟောပြောပွဲမှာမီဒီယာတွေကမေးမြန်းစဉ်ရှင်းနေဦးကိုနီကပြောဆိုလိုက်တာပါ။ကျွန်တော်ပြောတာကဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ရှေ့ကိုသွားလို့ရမလားเนาะကောင်းရလားမကောင်းရင်ကောင်းအောင်ပြင်တဲ့အလုပ်ကိုအများဆုံးလုပ်ရမှာပဲเนาะအစ်စ်ရေးတာမရေးတာခဏထားပါအောင်မကောင်းရင်ကောင်းအောင်ပြင်မှုအလုပ်ကိုမှနှီးနေမယ်ဆိုရင်မကောင်းတာကြာသွားမှာပေါ့အခုကိုပဲကျွန်တော်ဟောပြောပွဲထဲမှာပါတယ်ယူရရတဲ့နှစ်20လောက်နောက်ကျနေပြီဆိုတော့ဒါကိုအမိလိုက်ဖို့ဆိုတာဒီဖွဲ့စည်းပုံအခြေခံဥပဒေကိုအရင်ကောင်းကောင်းပြင်တိုင်းမှာကျွန်တော်တို့ကလိုက်လို့ရမှာဒါကြောင့်မို့လို့ကျွန်တော်တို့ပြင်ပြင်အသည့်ရေးရေးဒီကိစ္စဟာအများဆုံးလောက်ရမယ်အလို့ကျွန်တော်ကတော့ပညာရှင်တယောက်ဖြစ်တဲ့အတွက်ဒီလိုမျိုးဟိုတစ်ဖက်ဖက်ကနေရပ်ပြီးမပြောချင်ဘူးပညာရရှုတော့ငါပဲတိုက်ပြီးအကျိုးကိုပဲကြည့်ပြီးတော့ပြောချင်တယ်ဒီဟောပြောပွဲမှာရှင်းနေဥက္ကုဏီက1948ခုနှစ်အခြေခံဥပဒေအကြောင်းနဲ့2008အခြေခံဥပဒေအကြောင်းကိုရှင်းလင်းဟောပြောခဲ့ပြီးဒီမိုကရေစီစံချိန်စံညွန့်နဲ့မညီတဲ့ဥပဒေတွေကိုဘယ်လိုပြင်ဆင်မလဲဒါမှမဟုတ်အသက်ပြန်လဲဘယ်လိုရေးဆွဲမလဲဆိုတာတွေကိုရှင်းလင်းခဲ့ပါတယ်အဲ့ဒီဟောပြောပွဲမှာ NLD ပါတီဝင်တွေနဲ့ပြည်သူတရားဝင်ကျင်လောက်တက်ရောက်ခဲ့ကြပြီးရှာခိုင်နှုန်း90ကျော်ကပြင်ဆင်ရေးဆွဲဖို့ဆန္ဒပြုခဲ့ကြပါတယ်။ All to the all ဟောက်ခံတဲ့သူအားလုံး96ကိုရာခိုင်နှုန်းရှိတယ်လို့ပြောပါရခင်ဗျာ။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့အသက်ပြန်လည်ရေးဆွဲရေးအတွက်တက်ရောက်လာတဲ့ပြည်သူတွေစီကသဘောထားဆန္ဒကောက်ယူပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခရိုင်ပြည်နယ်ဘိုးအစင်းကနေလွှတ်တော်တဲ့အထိ2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်တဲ့ပြည်သူဆန္ဒတွေကိုတင်သွင်းဆွေးနွေးသွားမှာလည်းဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှန်နဲ့အချက်ပေါင်း100ကျော်ကိုပြင်ဆင်ဖို့တင်ပြတော်မယ်လို့လည်းရှင်းနေဦးကိုနီကပြောဆိုထားပါဗျ။ဒီမိုကရေစီနီလဲမကြတဲ့အချက်တွေဥပဒေတွေမှာရှေ့ပြဋ္ဌာန်းချက်နဲ့နောက်ပြဋ္ဌာန်းချက်ကိုက်ညီမှုမရှိတာတွေတိုင်းရင်းသားတွေဒဏ်ထူအခွင့်အရေးမရရှိတာတွေပြည်အောင်စုဖွဲ့စည်းပုံစနစ်အခြေခံမကြတာတွေအမျိုးသားနဲ့အမျိုးသမီးခွဲခြားကန့်သတ်ခံထားရတာတွေစတဲ့အခြေခံအချက်လက်တွေကိုအဓိကပြင်ဆင်မှုအတွက်တင်ပြဖို့ရှိနေပါဗျ။